ဆက်လက်ပြီးတော့သတင်းစောင်းမတွေကိုတင်ပြပေးပါမယ်။အမေရိကန်သမ္မတဒေါ်နယ်ထရမ့်ကိုအရေးယူဖို့တရားဝင်စုံစမ်းမှုတွေကိုအလင်းအမြန်ဆောင်ရွက်သွားမယ်လို့အမေရိကန်အောက်လွှတ်တော်ကဒီမိုကရက်အမတ်တွေကပြောနေပါတယ်။ဒါပေမဲ့လည်းယူကရိန်းသမ္မတဗိုလိုဒီမီယာဇယ်လန်စကီနဲ့သမ္မတထရမ့်ဖုန်းပြောတဲ့မှတ်တမ်းဒီအင်ဗျူရောကထုတ်ပြန်ပေးတာကိုကြည့်ရင်စုံစမ်းမှုတွေဟာနိုင်ငံရေးပယောကဆိုတာပေါ်လွင်တယ်လို့အောက်လွှတ်တော်ရီပပ်ဘလစ်ကန်အမတ်တွေကပြန်လည်တုံ့ပြန်နေပါတယ်။လွှတ်တော်မှာသမ္မတကိုအရေးယူနိုင်ဖို့စုံစမ်းမှုတွေနောက်တစ်ဆင့်ဘယ်လိုဖြစ်လာမလဲဆိုတာနဲ့ပတ်သက်လို့တော့အင်ဗျူရောသတင်းတောက်ကက်သရင်ဂျစ်ဆန်သတင်းရေးသားပေးဖို့ထားတာကိုကုသညူကပြောပြပါမယ်ရှင်။သမ္မတဒေါ်နယ်ထရမ့်ကိုတရားစွဲအရေးယူဖို့အောက်လွှတ်တော်မှာတော့အများစုရဲ့ထောက်ခံမှုရထားပါတယ်။အောက်လွှတ်တော်ဒီမိုကရက်အမတ်ပရမီလာဂျဘာဘဲလ်ကတော့ဒီဖြစ်ပျက်ဟာရင်းနှောင်းကဖြစ်ရတည်နေမတူဘူးလို့ဆိုထားပါတယ်။ဒီကိစ္စဟာတကယ်ကိုအချိန်နဲ့တပြေးညီဖြစ်နေတာမို့အရင်နဲ့မတူထူးခြားမှုတရားပါပဲ။ဘာတွေဖြစ်နေလဲဆိုတာအမေရိကန်ပြည်သူတွေအတိအကျမြင်တွေ့နိုင်ပါတယ်။ဒါဟာယူကရိန်းကိစ္စတသက်မဟုတ်ပါဘူး။ကျမတို့နဲ့ပတ်သက်ဆက်ဆက်မှုရှိတဲ့နိုင်ငံအားလုံးရဲ့အမျိုးသားလူမျိုးရေးဆိုင်ရာကိစ္စရပ်ကြီးဖြစ်တယ်ဆိုတာကိုလူတွေသဘောပေါက်ဖို့လိုတယ်လို့ထင်ပါတယ်။အောက်လွှတ်တော်မှာရှိတဲ့ကော်မတီ6ခုကဒီစုံစမ်းမှုတွေကိုလှုပ်ဆောင်နေပါပြီ။အဲဒီကနေအခိုင်အမာဆုံးတွေ့ရှိချက်ကိုတရားရေးကော်မတီဥက္ကဋ္ဌဂျယ်ရီနက်ဒလာကိုပို့ပေးရမှာဖြစ်ပါတယ်။သူကနေတဆင့်သမ္မတကိုအရေးယူနိုင်မယ့်ပုံမှန်တွေပေါ်မှာအောက်လွှတ်တော်တရားလုံးကနေပြီးတော့မဲခွဲကြရပါလိမ့်မယ်။ဒီနှစ်ကုန်ပိုင်းလောက်မှာအဖြေထွက်လာလိမ့်မယ်လို့ဒီမိုကရက်လွှတ်တော်အမတ်ရူခန်ဒယ်ကပြောပါတယ်။ဒီနှစ်ကုန်ပိုင်းလောက်ဖြစ်မှသိကြပါတယ်။လွှတ်တော်ဥက္ကဋ္ဌပြောသွားသလိုပဲလင်းလင်းမြန်မြန်ထိထိရောက်လို့လိုရပါမယ်။တိုင်းပြည်ကလည်းဒီလိုဆောင်ရွက်ဖို့လိုလားနေပါတယ်။သမ္မတကိုအရေးယူဖို့စုံစမ်းစစ်ဆေးမှုတွေစတင်လိုက်ပြီလို့အောက်လွှတ်တော်ဥက္ကဋ္ဌနန်စီပလိုစီကကြေညာလိုက်ပြီးတဲ့နောက်မှာပဲသမ္မတဒေါ်နယ်ထရမ့်ရဲ့တုံ့ပြန်ချက်လည်းထွက်ခဲ့ပါတယ်။သင်ကောင်းပါဦးကျွန်တော်ယူဆကတော့နန်စီပလိုစီဟာအောက်လွှတ်တော်ဥက္ကဋ္ဌဘလို့မှမဟုတ်တော့ပါဘူး။သမ္မတထရမ့်နဲ့ယူကရိန်းသမ္မတဇယ်လန်စကီတို့ကြားဖုန်းပြောဆိုမှုနှစ်ချုပ်ကိုသမ္မတအင်ဗီရောကထုတ်ပြန်ပြလိုက်တဲ့နောက်တော့အောက်လွှတ်တော်အတွက်မှာပါတီအခြေခံပြီးတော့သဘောကွဲလွဲမှုဖြစ်နေပါတယ်။အလတော် Republican အမတ် Lindsey Graham ကတော့သမ္မတပေါ်တရားဆွဆွမှုဟာမခိုင်လုံဘူးလို့ဆိုနေပါတယ်။ American သမ္မတအနေနဲ့သူ့နိုင်ငံရေးပြန်ဖက်အကြောင်းစုံစမ်းပေးတာတွေမလုပ်ဘူးဆိုရင်အခုညီငွေဖြတ်တောက်မယ်လို့ Ukraine ကိုချိန်ချောက်ခဲ့တယ်ဆိုတော့ဖြစ်ရက်ကိုကြည့်မယ်ဆိုရင်လည်းအလွန်တရာစိတ်ပျက်စရာဖြစ်မှာပါ။ဒါပေမဲ့ဒါကတကယ်မှမဖြစ်တာ။ကျွန်တော်အမြင်ကတော့သမ္မတတူဘယ်သူကမှမဆိုဖုန်းစကားပြောတဲ့ပေါ်တရားဆွဲတယ်ဆိုတာယူသူမှုပါပဲ။ဒါပေမဲ့လည်းအောက်လွှတ်တော်ထောက်လိုင်းကော်မတီကြီးကဲ Democrat အမတ် Adam Schiff ကတော့ဒီဖုန်းစကားပြောဆိုမှုရွေချက်ကရှင်းလင်းလင်းရှိခဲ့တယ်လို့ဆိုပါတယ်။အဲ့ဒီမှတ်တမ်းကိုကြည့်ရင်နိုင်ငံသားခေါင်းဆောင်တယောက်နဲ့မာဖီးယားဆန်ဆန်လုပ်နေတဲ့သဘောမြင်ရပါတယ်။ပူတင်ရဲ့ရုရှားနဲ့ဖြစ်နေတဲ့ပူပူနွေးနွေးစစ်မှာစစ်ဖက်အထောက်ပံ့တွေရဖို့အတွက်ယူကရိန်းသမ္မတကအမေရိကန်အကူအညီကိုအသေးအံလိုနေတယ်ဆိုတာပေါ်လွင်နေပါတယ်။အခုကြာသပတေးနေ့မှာဒီအမျိုးသားထောက်လှမ်းရေးယာယီညွှန်ကြားမှုဖြစ်တဲ့ဂျိုးဆက်မက်ဂွိုင်ယာကြားနာပွဲကိုတော့အလုပ်တော်မှာအဒန်စထရပ်ကဦးစီးဦးဆောင်ပြီးလုပ်ပေးရမှာဖြစ်ပါတယ်။အဲဒီမှာတော့ဖုန်းဆက်သွယ်မှုအပေါ်မှာတိုင်ကြားခဲ့သူနဲ့ပတ်သက်ပြီးတော့အစိုးရဘက်ကဘယ်လိုကင်တွယ်ခဲ့တယ်လဲဆိုတာကိုအမျိုးသားထောက်လှမ်းရေးအကြီးအကဲကိုစုံစမ်းမေးမြန်းကြမှာဖြစ်ပါတယ်ခင်ဗျာ။